ထိုင်းစကားကိုစတင်လေ့လာမဲ့သူတွေတည်ထားရမယ့်အလွယ်ကူဆုံးလေ့လာနည်း၃ခုမင်္ဂလာပါခင်ဗျာထိုင်းနိုင်ငံကိုရောက်နေတဲ့ကျွန်တော်တို့မြန်မာတွေအတွက်ထိုင်းစကားကအရေးကြီးတယ်ဆိုတာအားလုံးလည်းသိကြမှာပါဒါပေမဲ့အများစုကတော့ဘယ်ကနေစလေ့လာရမလဲဆိုပြီးတော့ဝေခွဲမရဖြစ်တတ်ကြပါတယ်တချို့ကလည်းထိုင်းစာကိုအရင်သင်ရမယ်တချို့ကတော့ထိုင်းစကားကိုအရင်ပြောရမယ်ဆိုပြီးတော့လမ်းပြောင်းနေတတ်ကြပါတယ်ဒီနေ့ဗီဒီယိုမှာကတော့ထိုင်းစကားကိုလုံးဝ0ကနေစတင်မဲ့သူတွေအတွက်ထိရောက်ဆုံးဖြစ်မဲ့အစစ်30ကိုမျှဝေပေးသွားမှာပါဒါကတော့ကျွန်တော်ကိုယ်တိုင်ထိုင်းစကားကိုစတင်လေ့လာခဲ့စဉ်တုန်းကအသုံးပြုခဲ့တဲ့လွယ်ကူဆုံးနီလန်းလေးတွေပဲဖြစ်ပါတယ်ပထမဆုံးစစ်ကတော့နားထောင်ခြင်းပါကျွန်တော်တို့ကထိုင်းစကားကိုစတင်လေ့လာတော့မယ်ဆိုရင်တော့တရားတွေစာလုံးပေါင်းတွေကိုခဏလောက်မိထားလိုက်ရပါမယ်လောက်ရမှာကတော့ထိုင်းသချင်းတွေထိုင်းဇလန်တူလေးတွေကိုများများနားထောင်များများကြည့်ရမယ်ပေါ့နော်ထိုင်းစကားကိုသူတို့ဘယ်လိုအတန်နေမြင့်ပြောလဲဆိုတာကိုနားရအောင်လုပ်ရပါမယ်ပြီးရင်တော့ကြားတဲ့တိုင်ကိုလက်ပြုတ်ကြည့်ရမယ်ပေါ့နော်အတိတ်ပဲနားမလည်သိရင်လည်းကိစ္စမရှိဘူးဒီကတော့ရှာနဲ့နှကန်းကြွက်သားတွေကိုထိုင်းတန်တွဲနဲ့ရင်ပါသွားဖို့ကိုလုပ်ရမှာပဲဖြစ်ပါတယ်ဒုတိယစစ်ကတော့အသုံးများတဲ့ကရိယာစကားလုံးလေးတွေကိုများများသိထားဖို့လိုအပ်ပါတယ်ဥပမာစားတယ်တွားတယ်လာတယ်ဝယ်တယ်ဒီလိုမျိုးနေ့စဉ်ဘဝမှာအမြဲသုံးနေတဲ့စကားလုံးလေးတွေကိုသိထားရပါမယ်ကျွန်တော်အရင်ကကရိယာနဲ့ပတ်သက်တဲ့ဗီဒီယိုလေးတွေလည်းလုပ်ပေးထားခဲ့ပူပါတယ်တွားရှာပြီးတော့ကြည့်ကြည့်လို့ရတယ်နော်ကျွန်တော်တို့ကစာကြောင်းအရှိကြီးတွေမစီတတ်သေးရင်တောင်မှဒီစကားလုံးလေးတွေကိုသိထားရုံနဲ့ဗိုက်စားတယ်အလုပ်သွားမယ်စတဲ့အခြေခံစကားပြောလေးတွေကိုစပြီးတော့ပြောလို့ရနေပြီပေါ့နော်တာရီယာစစ်ကတော့စာကြောင်းစီတဲ့ပုံစံပါထိုင်းစကားမှာကမြန်မာနဲ့မတူတာတခုရှိပါတယ်အဲ့ဒါကတော့ကရိယာကိုလင်မာထားတာပဲဖြစ်ပါတယ်ဥပမာမြန်မာမှာကကျွန်တော်ထမင်းစားတယ်ဆိုရင်ထိုင်းကတော့ကျွန်တော်စားတယ်ထမင်းผมกินข้าวအဲ့လိုမျိုးပြောတာဖြစ်ပါတယ်တော်တော်များများကတော့ကရိယာကိုအလယ်မှာထားပြီးတော့ပြောပါတယ်နောက်ထပ်ဥပမာတစ်ခုဆိုရင်တော့ကျွန်တော်ဈေးသွားတယ်ဆိုတဲ့စကားဆိုရင်လည်းผมไปตลาดไปဆိုတဲ့ကျွန်တော်တို့ပြုလုပ်တဲ့ကရိယာကိုအလယ်မှာထားပြီးတော့ပဲပြောသွားတာဖြစ်ပါတယ်ဒီလိုမျိုးကွာခြားချက်လေးကိုသဘောပေါက်သွားပြီဆိုရင်တော့ကျွန်တော်တို့သိထားတဲ့တခြားစကားလုံးလေးတွေကိုအသုံးပြုပြီးတော့စာကြောင်းအသစ်တွေအများကြီးကိုပါသာတိဆောက်တက်လာမှာပဲဖြစ်ပါတယ်နှိမ့်ချိုးရမယ်ဆိုရင်တော့များများနားထောင်ပါအတန်ထွဲတွေလိုက်ပြောပါကရိယာတွေကိုလေ့လာပြီးတော့မှစာကြောင်းစီတဲ့ပုံစံလေးကိုလေ့လာရမှာပဲဖြစ်ပါတယ်အချိန်များကြီးမပေးနိုင်ဘူးဆိုရင်တော့မှဒီနေ့ကို15မိနစ်လောက်ပဲပေါ့နော်ပုံမှန်လေးလှုပ်သွားကြည့်ပါအဲ့လိုမျိုးလှုပ်သွားလို့ရှိရင်တော့3လအတွင်းမှာတီးတီးသာသာတိုးတက်လာမှာပဲဖြစ်ပါတယ်ကျွန်တော်ခုပြောသွားတဲ့အထဲမှာပါတဲ့ကရိယာစကားလုံးလေးတွေတီးသက်လိုချင်နေဆိုရင်တော့ comment ထဲမှာ yes လို့ရေးခဲ့ပေးပါ